လုပ်ငန်းတစ်ခုလုပ်ပြီးဟေးဆိုရင်အနည်းနဲ့များတော့ပြောင်းလဲမှုတိုင်းမှာခက်ခဲရတော့ရှိတယ်ဆိုတာလောကကြီးရလေတဘာဝပဲပေါ့နော်ကျွန်တော်တို့ကတော့အပြူသဘောနဲ့ပဲမြင်ပါလေလိုအပ်တဲ့အချိန်မှာလိုအပ်တို့ဒီဥလေးတွေထောက်ကြတယ်နော်လိုအပ်လို့ဒီဈေးနှုန်းတွေတက်မှန်တာပေါ့နော်ကျွန်တော်ကတော့အပြူသဘောနဲ့ပဲမြင်ပါလေဘာဖြစ်လို့ဆိုဒီလူတွေကလည်းဒါလေးတွေသိရဟုတ်လိုလာတဲ့အချိန်ဖြစ်နေတဲ့ခါကျတော့သူများနိုင်ငံဒီမှာရှိတဲ့နိုင်ငံတွေရှိတယ်လို့မရှိတဲ့နိုင်ငံတွေလည်းအများကြီးပါဒါပေမဲ့အခုဘမကြီးကဖြစ်နေတဲ့ကိစ္စတော်တော်များများကဒီအခြေခံလောကလားစားပေါ်ပေါ်မှုဒီပြီးတော့ဆန္ဒပြတဲ့ပေါ်ကြီးတွေဖြစ်လာတာပေါ့နော်ဟိုအထည်ချုပ်နှစ်ချုပ်ပဲဖြစ်တာများတယ်လीတခြားလုပ်ငန်းတွေကတော့ဟိုပတ်စင်တဲ့ကြောင့်ဖြစ်တာတို့တခြားကိစ္စတွေကြောင့်ဖြစ်တာတို့ဒုက္ခတိုးတောင်းတာတော့အထည်ချုပ်ပဲ။ဘာလို့သူကတနေကုန်ထိုင်ကုန်မှာထိုင်နေရတော့ကလေးတွေကပြင်းမှန်းတော့ပူလူကျင်တယ်ပေါ့လေ။အဲ့တော့ဒါအတွက်သူတို့ကတွက်ချီမကြိုက်တာလေးရှိတယ်။နော်အဲ့ဒါကြောင့်ဟိုဘာလို့လုတ်တက်ခါဒီဆုံးဖြတ်တဲ့ကံမှာနိုင်ငံတော်လည်းအင်မတန်ဒုတိထားပါလေ။များသွားရင်လည်းနိုင်ငံခြား investor ကလာဘူးခလာဟိုမကြိုက်တွက်ချီမကြိုက်နဲ့ထွက်သွားမှာလေ။ Minimum wages သတ်မှတ်တယ်ဆိုတော့သူကဗျာအဲ့တော့ဒီ industrial relation ခေါ်တာပေါ့အလို့ရှင်နဲ့လောက်ဒီမှာအထက်မှာအငင်းပွားမှုတော့သူက short ကြတော့ကျင်းတဲ့တခုရမယ်ဆိုရင်တော့အနာဂတ်မှာဖြစ်ပေါ်လာမယ့်အငင်းပွားမှုတခုတော့သူကချုပ်ငင်းစေရသဘောရှိတယ်အလို့သမားများကလို့ဟိုတောင်းတနေနှုံမဟုတ်တော့အလို့သမားတော့မကောင်းဘူးအဲ့တော့အနည်းဆုံးအခကျင်းဝင်သည်သတ်မှတ်မှုသည်ကောင်းသည်အလုံးထက်ကောင်းသည်ဟိုဟိုဘာလဲဟိုဟိုကောင်းလေပေါ့เนาะဒါပေမဲ့အလုံးအတွက်ကောင်းတဲ့သတ်မှတ်မှုတစ်ခုဖြစ်ဖို့ပဲအရေးကြီးတာကျမတို့ကအဲ့ဟိုဟိုနံပါတ်တစ်ခုကိုအရင်စိုက်လို့မရဘူးသူ့အထက်မှာရှိတဲ့အနှစ်သာရတကယ်တမ်းကလေးတွေပြလိုက်တဲ့အခါမှာဒီသူတို့ရတော့တဲ့အထဲကသူတို့အတွက်တကယ်တမ်းဘာတွေကြံခဲ့လဲဆိုတဲ့ဟာကိုကျမတို့ကကြည့်ရမှာတပေးလိုက်တဲ့အခါမှာသူတို့အတွက်အိတ်စိတ်ကဘလောက်ကြီးသွားပြီဟိုစားစိတ်ကဘလောက်ကြီးသွားပြီဟိုကားကဘလောက်ကြီးသွားပြီဆိုရင်သူတို့အတွက်အမှန်တကယ်ဝင်ဝင်ရမဟုတ်တော့ဘူးအဲ့ဒါကျွန်တော်ပြောတာဟိုလူတွေအာယုံစိုက်နေတဲ့နံပါတ်တစ်ခုကိုကျွန်တော်တို့အာယုံစိုက်တာထက်ကို real income နဲ့ disposable income ကိုကျွန်တော်တို့အာယုံစိုက်သင့်တယ်လို့ကျွန်တော်တို့ပြောတာအဲ့အတွက်ကဟိုတခြားပေါ့ဒီ factor ပေါ့နော်ကုန်ကြစိတ်တွေကို short ချဖို့လိုတယ်လို့ကျွန်တော်ပြောတာThank you.